ကျောင်းစီရဲ့ဂျက်ဖိုက်တာနေပစ်ကူတွေအမြောက်ကြီးတွေနဲ့ပစ်ခတ်ခုခံကာကွယ်နေတဲ့ဂျာတွေကမြောက်ဦးမြောက်ခရိုင်ရေစခန်းကိုရခိုင်တပ်တော်အေအေကအောင်မြင်စွာအပိသက်တင်ပိုက်လိုက်ပြီးဖြစ်တယ်လို့သိရပါတယ်။မြောက်ဦးမြောက်မြောက်ဖက်မြို့ဝင်ထွက်ကငွေတောင်ပေါင်းမှတရှိတဲ့တူတော်မတောင်စစ်စခန်းနဲ့မြောက်ဦးခရိုင်ရေစခန်းတို့ကိုရခိုင်တပ်တော်ကဒီဇင်ဘာလ20ရက်မနက်ပိုင်းမှာတပြို
ဒီဇင်ဘာလ26ရက်နေ့ကတတိပေးထုတ်ပြန်လိုက်ပြီးတဲ့နောက်တနေ့မှာမြောက်ဥခရိုင်ရေးစခန်းကိုအပိတဲ့တင်ပိုက်ရယူနိုက်ခဲ့တယ်လို့ဒီဇင်ဘာလ26ရက်နေ့ကနေ့အချိန်မှာညနေ3ခွဲကထုတ်ပြန်ခဲ့ပါတယ်။ လက်ရှိမြောင်းမျိုးခရိုင်စခန်းကိုရခိုင်တက်တော်ကတင်ပိုက်ပြီးနောက်မြောင်းမျိုးအခြေအနေကိုမြို့ခံတယောက်ကအခုလိုပြောပြပါဗျာ။ဟုတ်ကဲ့ဒါကဒီတင်တဲ့ကလည်းပြောပါညာကတော့မောညာကညာပင်တော့လေနဲ့ကိလပါမှာရော။ကျွန်တော်တို့အခုကြားတာကမြောင်းရေးစခန်းကိုအေကအပိတဲ့တင်လိုက်ပြီးလို့ကြားပါတယ်။မနေ့ကညနေလုံးမှာတော့လေနဲ့ဘုံကြီးလာပါတယ်။စခန်းမှာရှိတဲ့အရှောက်သားတချို့ကိုပါအေကပြေထောတော်တိတို့တီးရပါတယ်။
ဒီဇင်မာလာ၂၆ရက်ညနေ၉နာရီအချိန်မှာအဘိဓာတ်တင်ပိုက်ချယူနိုက်ကေဘီဖြစ်တယ်လို့ထုတ်ပြန်ရှာမှာဖော်ပြထားပါတယ်။ ငွေတောင်ပေါ့တူတော်မတောင်စစ်စခန်းကိုဒီဇင်မာလာ၂၅ရက်နေ့တိုက်ခိုက်မှုအတွင်းတိုင်ပတ်ရရှိခဲ့ပြီးစစ်ကောင်စီတပ်သားအလောင်းတစ်ချို့နဲ့လက်နက်တွေကိုလည်းတင်စေမိခဲ့တယ်လို့သိရပါတယ်။မြောက်ဦးမြို့ပေါ်မှာခမာရၙ၄၀တုံးခွန်ခွန်တုံးခွန်ချစ်တရင်တွင်လည်းရေးတပ်ရင်၃၁တိုတီရှိပေမဲ့လည်းလက်နက်ကြီးပစ်ကူပေးမှုကလွေလို့တစုံတရာစစ်ကူတိုက်ခိုက်ပေးနိုင်ခဲ့တာမရှိခဲ့ပါဘူး။ဒ
တိုက်ခိုက်နေတယ်လို့သိရပါဗျ။